မင်္ဂလာပါခင်ဗျာ2022ခုနှစ်ဖေဖော်ဝါရီလ28ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်အခြေအနေများမှာတနင်္သာရီတိုင်းဒေသကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ဝင်ချိန်အောက်4ဒီဂရီစင်တီဂရိတ်နဲ့ရန်ကုန်တိုင်းဒေသကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ဝင်ချိန်အောက်1ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ပြီ။ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ဝင်ချိန်တို့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဖေဖော်ဝါရီလရဲ့ပုံမှန်ဝင်ချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညဘူးချိန်များမှာနမ့်ဆန်မြို့ဟဲဟိုးမြို့မိုင်းလင်မြို့မိုင်းရမ်းမြို့နဲ့ဟာခါမြို့တို့မှာ6ဒီဂရီစင်တီဂရိတ်စီနဲ့ကြောင်မဲမြို့ပင်လောင်းမြို့နဲ့မိုးကုံမြို့တို့မှာ7ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။ဒီကနေ့နဲ့လေတနအိုက်ခွဲအချိန်မိုးလေဝသဂျိုလူမှာဖမ်းရရှိတဲ့ပုံရပင်လောင်းပင်လယ်အောင်အနောက်တောင်ပိုင်းမှာတင်အထင်တင်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ပင်လောင်းပင်လယ်အောင်တို့မှာတင်အင်းငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတင်အထင်တင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတင်ကင်းစင်တလောက်ရှိနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအချိန်နေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေပီအားယောင်းနေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာတိုင်အထင်တင်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိုင်အထင်ငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းအထင်တင်ရှိပါမယ်။လိုင်းမြင့်မှာမြမကယ်ရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေပင်မှာ9ပင်ခန့်ရှိနေပါတယ်။မနက်ဖြန်နံနက်ထိခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်အထင်တင်ဖြစ်ထုံးပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေယာဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာနေပြည်တော်နဲ့ဤတော်ရအတွက်မနက်ဖြန်နနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တင်ပြပါမယ်။အနေဆုံးပုံချိန်မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်ဤတော်ရအတွက်မနက်ဖြန်နနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအ
များအားဖြင့်တရားပါမယ်။အနေစားပူချိန်မှာလဲ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲအများအားဖြင့်တရားပါမယ်။အနေစားပူချိန်မှာလဲ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပိုင်းတနင်္သာရီတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်းငယ်တချို့ရွာနေပါတယ်။ရေနှင်းမြေအခြေအနေတည်းအေရဝတီမြေဟာဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုက်ထွာချက်အရမန္တလေးမြို့မှာ280စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြေဟာ2021ခုနှစ်မတ်လပထမဆယ်ရက်ပတ်အတွင်းလက်ရှိရေမန်းအောင်ပေးဝက်ခံကျဆင်းနိုင်ပြီးရင်းမြို့ရေနှင်းတတိပေးမှန်360စင်တီမီတာအောက်မှာဆက်လက်တည်ရှိနေပါတယ်။အလားတူအေရဝတီမြေဟာဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုက်ထွာချက်အရမကွေးမြို့မှာ390စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြေဟာ2021ခုနှစ်မတ်လပထမဆယ်ရက်ပတ်အတွင်းလက်ရှိရေမန်းအောင်ပေးဝက်ခံကျဆင်းနိုင်ပြီးရင်းမြို့ရဲ့ရင်းထဲတတိပေးမှန်410စင်တီမီတာအောက်မှာဆက်လက်တည်ရှိနေမှာတယ်ခင်ဗျာ။